ချစ်ခင်လေးစားရပါတော့စာပေချစ်သူမိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ပါမီဟော်ရာချန်နယ်ကနေပြန်လည်ပြီးတော့မှကြိုဆိုလိုက်ရပါတယ်ဒီကနေ့မှာတော့မိတ်ဆွေတို့အတွက်လောကစံချိန်ဖြစ်ရမှန်ဇလန်ကောင်းလေးတစ်ပုဒ်ဖြစ်တယ်မွေချစ်သူလို့မည်ရတဲ့မွေဘဝမှာလူဘဝကိုဝင်စားလာပြီးတော့လူမှန်တိရစအရွယ်ကလေးကမွေဒီနေ့တည်ရင်တည်းနေထိုင်ကစော့ကစားနေတတ်တဲ့စိတ်ဝင်စားဖို့ရောင်းကောင်းလေးတယောက်ရဲ့အကြောင်းကိုမိတ်ဆွေတို့အတွက်ဖတ်ပြတင်ဆက်ပေးလိုက်ရပါတယ်မွေးချစ်သူအမေအိမ်ကိုသွားရန်အတွက်မခင်မိကံမောင်မောကိုတက်လိုက်တယ်အချိန်မှမောင်စာပြိုးချိန်ဖြစ်ပေမဲ့ကံမောင်မောမှာလူရှင်းလို့နေတယ်သို့တော့သွားရကြလမ်းဖြစ်တာမို့မခင်မိကြောက်ရွံ့ခြင်းမရှိခဲ့ပြီမခင်မိကနွေရည်ကမှကိုစုမြိုင်နဲ့အိမ်အောင်ကြပြီးတဲ့နောက်ကိုစုမြိုင်ရဲ့မိဘများအိမ်ကိုလိုက်နေရတယ်။ဒီနေ့အမေနေမကားကြောင့်မောင်လေးဝင်းကိုလာပြောတော့အမေရဲ့အိမ်ဘက်ကိုထွက်လာခဲ့ခြင်းဖြစ်တယ်။ကံပေါင်းတိုင်းလျှောက်လာခဲ့ရ။ကံပေါင်းလေးမှရှိတဲ့ညောင်မုတ်စိတ်ပင်ကြီးအောက်ကိုရောက်မှတော့သစ်ပင်ထက်မှရှုကနေအတန်းကြောင့်မခင်မိအပင်ထက်ကိုမော့ကြည့်လိုက်တဲ့အခါလက်မောင်းလုံးခန့်ရှိတဲ့မွေကြီးနှကောင်းကအမိကိုခိုင်းမှချက်ပြီးတော့ကိုကိုတွေ့လောင်းချက်ကမခင်မိကိုစိုက်ကြည့်နေတာကိုလရောက်နဲ့ကောင်းစွာမြင်လိုက်ရတဲ့ကြောင့်မခင်မိကထိတ်လန့်ကြောက်လွင်လွင်းတော့ဘဝင်းကျင်ကိုအော်ဟစ်အကူကြီးတောင်းရန်ပါဇက်ဟားလိုက်တဲ့အခါအာဟားလိုက်တဲ့မခင်မိရဲ့ပါဇက်တွင်းကိုမွေကြီးနှကောင်အနက်မှတကောင်ကတိုးဝင်လိုက်တယ်မခင်မိလည်းတိုးဝင်လာတဲ့မွေကြီးကိုအတင်းပဲမြှုပ်ချနေရတယ်အဲ့ဒီချိန်မှာဒီကိုင်းမှာကြံနေတဲ့မွေကြီးကမခင်မိကိုစုဆိုင်ပြီးကြည်နေတယ်။မွေကြီးကပါဇက်တွင်းကိုတိုးဝင်နေသလိုမခင်မိကလည်းမျိုးချရသည်မှာမောနေပြီ။နောက်ဆုံးမှာတော့မွေကြီးတစ်ကောင်လုံးမခင်မိရဲ့ဝမ်းပိုက်တွင်းကိုရောက်ရှိသွားတော့တယ်။အဲ့ဒီချိန်မှာမခင်မိကိုကြည်နေတဲ့တေကိုင်းထက်မှမွေကြီးကသစ်ပင်မောကိုပြန်တက်ခါပျောက်ကွယ်သွားလိမ့်တယ်။မခင်မိမှာတော့မောလွန်းလို့အသက်ကိုမနှဲရှူနေရတယ်။ကြောက်လဲကြောက်လွန်းလာတော့ဝမ်းနေမှမွေကြီးပြန်ထွက်လာသည်ယံကိုကိုခါလို့လျက်ပါဇက်မလေးထွက်ထုတ်ခဲ့သူပြောလိုက်တယ်ခမိဘာဖြစ်လို့လဲနားထဲမှာမေးတမ်းကြားရသလိုကိုကိုလည်းလှုပ်နှုတ်လိုက်သည်ဖြင့်မခင်မိမျက်စိပွင့်ကြည့်လိုက်ရခမွေးဖြစ်သူကိုစိုးမြိုင်ကိုတွေ့လိုက်ရတော့ဖတ်ပြီးတော့ငိုချလိုက်မိတယ်ခမိဘာဖြစ်တာလဲပြောစမ်းမအောင်ဟာခမိကကိုစိုးမြိုင်ကစိုးရင်တကြီးမေးလိုက်ရမခင်မိကငိုရှင်ရင်မှပဲသူမမက်ခဲ့တဲ့အိမ်မက်ကိုပြန်ပြောပြတယ်။ဩခင်မိရေအိမ်မက်မက်တာများငိုရတယ်လို့ကွာအယူမအိမ်မက်ဆိုပေမဲ့ကြောက်စရာကြီးကဲပါရေတော့ပြီးပြဲအိမ်လိုက်နော်ကိုစိုးမြိုင်ကတောက်ရည်တစ်ခွက်ခတ်ပေးလိုက်တယ်။မခင်မိကကိုစိုးမြိုင်ခတ်ပေးတဲ့တောက်ရည်ကိုတောက်ပြီးတဲ့နောက်ပြန်အိပ်လိုက်တယ်မော်လီနော်ကိုစုံမြရဲ့မိခင်ဖြစ်သူဒေါသမြကမသာညကခင်မိဘာဖြစ်လို့လဲမင်းတို့ခန်းကအတန်ကြီးကြမ်းမိတယ်ဒုက္ကတမေးလိုက်ရကိုစုံမြကခင်မိမက်တဲ့အိမ်မက်ကိုပြန်ပြောပြလိုက်တယ်ဦးကွယ်အိမ်မက်ကအစမ်းသားပါလားကွအင်းဒီအိမ်မက်အရဆိုရင်တော့ခင်မိမကြခင်ကိုဝင်ရှိတော့ပဲထင်တယ်ပြီးတော့ဒီကိုဝင်ကလည်းမွေးဝင်စားတဲ့ကိုဝင်ပဲဖြစ်မှာအဲ့လိုပြောရကုစုံမြိုင်ကမခင်မိကိုဝင်ရှိတော်မှာကိုသိလိုက်ရတဲ့အတွက်ဝမ်းသာသွားရတယ်မခင်မိကတော့ရောက်ခမဖြစ်သူတန်းမြရဲ့မွေဝင်စားလေးဖြစ်မှာပါဆိုတဲ့စကားကြောင့်စိုးရိမ်သွားတယ်တော်အဲ့ဒီစိုးရိမ်စိတ်ကတရက်နှစ်ရက်မြတ်သားဖြစ်ပြီးတော့နောက်တော့လေအိမ်မကိစ္စများကြောင့်အိမ်မအကြောင်းကိုမခင်မိမိသွားတော့တယ်ဒီလိုနဲ့တလားခန့်ကြာတဲ့အခါမခင်မိမှာတတမြပြောသလိုပဲကိုဝင်ရှိလာတော့တယ်အဲ့ဒီကြောင့်ကိုတိကစားကကိုစိုးမြိုင်နဲ့မခင်မိတို့လွင်စော်မပျော်ရွှင်မိကြတယ်ပျော်ရွှင်ခြင်းနဲ့အတူငုတ်ရှိုးပြောက်ွယ်နေခဲ့တဲ့စိုးရင်စီတို့လည်းပြန်လည်နှိုးထလာကြရတယ်မခင်မိတို့ရောက်ကိုဝင်စတင်ရှိတဲ့အချိန်မှစပြီးခြံဝင်းတွင်းမှာညချိန်မှာငွေတွင်သားများကိုအစမပြတ်ကြားနေရတယ်အစပိုင်းမှာအိမ်သားတို့ကြောက်ရွံ့မိကြတော့လေနောက်တော့ရိုးတော်သဖြင့်မကြောက်ကြတော့ဘူးကိုစုံမြိုင်နဲ့မိသားစုမှလည်းအဲ့ဒီမွေတွင်သားများကြားရတဲ့အခါအလွန်မေးထူးဆန်းနေပြီ။အ
တရင်ကချင်းကြီးတွင်မှာမွေးဆိုးလို့၎င်းတို့လေးမှမတွေ့ရသလိုမွေးတွင်ဆန်းဆိုတော်ကိုလေတစ်ခါမှမကြဘူးသောကြောင့်ဖြစ်တယ်ထူဆန်းတာကတော့မွေးတွင်ဆန်းကိုကြားရပြီးမေမွေးများကိုမတွေ့ရခြင်းပင်ဖြစ်တယ်တတ်တဲ့ထူဆန်းတာကတော့မခင်မိမိဖွားပြီးတဲ့အခါမွေးတွင်ဆန်းများမှာလုံးဝပျောက်ကွယ်သွားခြင်းပင်မခင်မိမှာလေမိမဖွားမိနဲ့မိဖွားခြင်းမှာမိမိဖွားမြင်ခြင်းကလူသားလေးမဟုတ်ဘဲမွေးကလေးများမွေးဖွားလာလိမ့်မလားလို့အမြဲတမ်းစိုးရိမ်နေကြရသည်မွေးဖွားပြီးတော့ဝမ်းဆွဲဆီယမလေးကပြတဲ့အခါမှလူသားကလေးဖြစ်မှန်းသိရတော့စိုးရိမ်စီများကွေပြောက်ခဲ့ရသည်ကလေးမောင်ကိုရင်ငါဆုံးလင်းနဲ့ယောက်ျားကလေးဖြစ်သည်မိထွက်တော့မောင်ခင်ဆိုးလို့နာမည်ပေးလိုက်သည်မောင်ခင်ဆိုးလေးကလာသားရွယ်မှာထူးခြားမှုမရှိပေမဲ့အခါလေကြောကြောလောက်မှာတော့စတင်ထူးခြားလာတော့မခင်မိတတိထာမိတယ်အဲ့ဒီနေ့ကမခင်မိထမင်းချက်နေပြီးတော့မောင်ခင်စိုးလေးကိုအိမ်အောက်မှာချထားလိုက်တယ်အိမ်အောက်မှာချထားတဲ့ဆိုပေမဲ့ထမင်းချက်တဲ့နေရာမှာလမ်းမြင်နေရတာမို့စိတ်ချလက်ချလွတ်ထားမိခြင်းဖြစ်တယ်မခင်မိတယောက်ထမိုးမခင်မိလမ်းကြည့်လိုက်တော့မောင်ခင်စိုးမောင်ပြေးထားတဲ့ကစားစရာများနဲ့ကစားနေတာကိုတွေ့ရတယ်ထမိုးဆိုတဲ့အခါမခင်မိထမိုးငှဲ့နေလိုက်တယ်မခင်မိထမိုးငဲ့နေစဉ်မှာနားထဲမှာငွေတွင်နာလိုလိုကြားလိုက်ရတော့မခင်မိသားအတွက်စိုးရင်သွားပြီးတော့မောင်ခင်စိုးကိုလှမ်းကြည့်လိုက်တဲ့အခါမောင်ခင်စိုးမှာစွန့်နေတဲ့နေရာမှာမရှိတော့ပြီ။ဒါကြောင့်စိတ်ပူတော့ကသားရဲ့သားလာလာအဲ့လိုလှမ်းခေါ်လိုက်တယ်။ဒါပေမဲ့မောင်ခင်စိုးကရောက်မလာ။မခင်မိမှာသားအတွက်စိတ်ပူပေမဲ့ထမိုးမှာလည်းမစိတ်ရသေးတဲ့ဖြင့်ပါဇက်မှာသာအစမပြတ်ခေါ်နေရတယ်ဒီလိုနဲ့ဓမီစစ်သွားတဲ့ခါဓမောကိုမိဘမှာတင်ပြီးတော့မခင်မိအင်ရောက်ကိုအလင်းမြန်ခုံစင်းကဒါဖြစ်တဲ့မောင်ခင်စိုးကိုလိုက်ရှာလိုက်တော့အင်ရဲ့တောင်ဘက်လှလန်းချောင်းပေးမှရှိတဲ့ဖုံးထူရနေရာမှာလူလိတ်နေတာကိုတွေ့လဲရတယ်ဒါပြင်ပါဇက်မှာလေးမွေးတွင်တကဲ့သို့ရွှေ့ရွှေ့လို့အော်နေတယ်မခင်မိကဒါဖြစ်သူလေးရှိရာကိုအပြေးသွားပြီးတော့ကောက်ချီလိုက်တယ်မောင်ခင်စိုးလေးကတော့ဖုံတော်လေးမှာမစိုးရတော့တဲ့အတွက်အော်ငိုတော့တယ်ဖုံနေထဲမှာမစိုးရဘူးသားရဲ့ညစ်ပတ်တယ်လာလာလာမရေချိုးပြီမယ်နော်အဲ့လိုချော့ပြောပြီးမဲ့မောင်ခင်စိုးကတော့အငိုမတိတ်ပါမခင်မိမနှဲပင်ချော့၍ရေချိုးပေးရတယ်အဲ့ဒီကြောင့်ကိုဘွားရည်ဖြစ်သူတော်သားများကိုပြောပြတဲ့အခါတော်သားများကညီသားကတော့ဇာတိပြပြီနဲ့တူတယ်အေးအဲ့လိုပြောတော့မခင်မိတခါကမက်ခဲ့ဘူးတဲ့အိမ်မက်ကိုတတိရလိုက်မိတယ်ဒီလိုဆိုရင်တော့ဒုက္ခပါပဲအမေရယ်ဘယ်တက်နိုင်မလို့အေးကလေးကငယ်သေးတော့ပြောလို့လေနားလေတဲ့အရွယ်မမဟုတ်တာလူကြီးတွေကပဲဂရုစိုက်ရမှာပေါ့အိမ်မအမေရယ်ဒေါသမြပြောတာကဟုတ်တော့လေဟုတ်တယ်ကလေးကအခါလေကြောသားရှိသေးတယ်မို့စုံမပြီးမေနားလေသေးမှမဟုတ်တော့ကိုကပဲကယူဆိုင်ရမှာသာဖြစ်တယ်ဒီလိုနဲ့မောင်ခင်စိုးလေးသုံးနှစ်သားရွယ်ကိုရောက်ခဲ့ပြီတနေ့မှာတော့မခင်မိကစင်ဟိုးတွင်ကိုရေထမ်းထည့်နေတယ်မောင်ခင်စိုးမှလည်းအဖို့ကလေးများနဲ့စောင့်နေတယ်စင်ဟိုးတွေကိုရေပြည့်ကန်ဒီမှာတော်ကြီးမခင်မိတော်ကြီးမခင်မိကလေးတယောက်ရဲ့ခေါ်တန်းကြောင့်မခင်မိရေထမ်းလာရမှလှည့်ကြည့်လိုက်တဲ့အခါမခင်မိတို့ရဲ့ချင်းချင်းကရဲ့မရှိတဲ့ကိုခင်ကြီးနဲ့မနုတို့ရဲ့သမီးခင်ညွင့်ကြီးဖြစ်နေတာကိုတွေ့လဲရတယ်ခင်ညွင့်ကြီးငါတို့မှာဘာလို့လို့အဲလိုမေးလိုက်ရခင်ညွင့်ကြီးကမောင်လေးခင်စိုးရဲ့မွေနဲ့စော့နေတယ်တော်ကြီးရဲ့သူကဲ့သို့ပြောတော့မခင်မိထန်ထားတဲ့ရေပုံးတို့ကိုပြေးချလိုက်ပြီးတော့မခင်စိုးကစားနေရကိုပြေးထွက်သွားတယ်မောင်ခင်စိုးဒီကိုရောက်တဲ့အခါမောင်ခင်စိုးရဲ့ရှိမမွေတကောင်ရှိနေပြီးတော့မောင်ခင်စိုးကတရွှေရွှေနဲ့ပါဇက်မော့အော်ဟဲလျက်ရှိတယ်။မွေကြီးမှာတော့ညင်သက်စွာနဲ့မောင်ခင်စိုးကိုကြည်နေတယ်။မခင်မိမောမောင်ခင်စိုးရဲ့နောက်ကိုမကဲ့ရဲပဲနဲ့မလန်မကန်မှသာတာဖြစ်သူကို။တာမလုံနဲ့လာလာအမေစီလားငါသားသူကဲ့သို့လှမ်းအော်ပြောလိုက်ရတယ်။မခင်မိအော်ပြောလိုက်တဲ့ခါမောင်ခင်စိုးကရွှေကနေအတန်ကိုပြုတ်လိုက်ရာသူ့ရဲ့ရှိမမွေကညင်သက်နေရမှအနည်းမှရှိတဲ့ချုံမိုးတဲကိုတိုးဝင်ပျောက်ကွယ်သွားတယ်။အဲဒီခါမှ
မခင်မီကသာဖြစ်သူနားကိုကတ်သွားပြီးတော့ဒါရဲ့မွေးဆိုတာအစိတ်ရှိပြီးတော့အန္တရာယ်များတယ်ကွ့ဘာဖြစ်လို့များမွေးနဲ့ဆိုးရတာလဲကွ့ငါသားမကြောက်ဘူးလားတကယ်လို့မေးလိုက်တဲ့အခါမခင်စိုးကမခင်ဖြစ်သူရဲ့လက်ကိုကင်လိုက်ပြီးတော့မေကြီးကလည်းသူတို့ကိုသားကဘာလို့ကြောက်အောင်မလဲကြောက်ပါဘူးချစ်စရာကောင်းတယ်မေကြီးရဲ့အဲ့လိုပြန်ပြောတယ်အိုးဘယ်နဲ့မွေးကချစ်စရာကောင်းအောင်မလဲမွေးကရင်တည်တတ်တယ်သားရဲ့မခင်မီကသားဖြစ်သူနားလည်အောင်ထမှန်ပြောလိုက်ပြီးမေသားဖြစ်သူကသားကိုမကြိုက်ပါဘူးဆိုမေကြီးကလည်းတော့ချိန်မောင်ကိုစိုးမြင့်ကဘေကသတင်းကြားလာရတယ်မသိမခင်မီတို့သားမရှိရကိုအပြေးလွှားရောက်လာတယ်ခမိငါသားဘာဖြစ်သွားသေးလဲဘာမှတော့မဖြစ်ပါဘူးဒါပေမဲ့သားကမွေးကိုလုံးဝကြောက်ဖို့မရဘူးကြောက်ပြောတာကိုလက်မခံဘူးတော့မခင်မီရဲ့စကားကြောင့်ကိုစိုးမြင့်ကသားဖြစ်သူရဲ့ရှိမောင်ထိုင်ချလိုက်ပြီးတော့မင်းဒီတစ်ခါမွေးနဲ့ဆော့ကြည့်မင်းလက်ကိုဓာတ်နဲ့ခုတ်ဖြတ်ပြမှာပြီးတော့မင်းကိုလည်းအိမ်မှာမထားတော့ဘူးတို့ကဲ့သို့အတန်ခတ်မမနဲ့ပြောလိုက်တဲ့ခါမောင်ခင်စိုးလေးမောင်ဒါလက်ကိုမဖြတ်ပါနဲ့တော့ကိုမောင်းမထုတ်ပါနဲ့ဖေကြီးရဲ့ဒါတော့မစိုးတော့ပါဘူးအဲ့ဒီလိုပြောပြီးတော့ငိုပြန်နေမခင်မီကဓာတ်ဖြစ်သူကိုပွေးချလိုက်ပြီးတော့ဒါနောက်ကိုမွေးနဲ့မစိုးနဲ့တော့နော်မောင်ခင်စိုးမောင်မျက်လုံးမြူးလေးနဲ့ဘခင်ဖြစ်သူကိုကြည့်ရင်းနဲ့ကောင်းညိတ်ပြလိုက်တယ်အဲ့ဒါပါပဲဆိုင်ရေးဆရာရေကျုပ်တို့တော့ဘလူတောင်လုံးဝမသိတော့ဘူးမောင်ခင်စိုးကငွေနဲ့ဘလူပတ်သက်မှုရှိတာကိုတော့အိမ်မက်ရခမန်းသိရှိနိုင်ခဲ့ပြီမေရှေ့လျှောက်ဘလူပတ်သက်အောင်မယ်ဆိုတာကိုတော့စောင့်ကြည့်ရပြေအောင်တော့မေဟုတ်ကဲ့ငွေချစ်သူလို့အမည်ရတဲ့လောဝဆန်ကြီးပြည့်ရမန်ဇလန်ကောင်းလေးကိုအဆုံးထိနားဆင်ပေးခဲ့တဲ့ပိတ်ဆွေတယောက်ချင်းစီတိုင်းကိုအထူးပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာကျွန်တော်ရဲ့ဘာမီဟော်ရာ channel မှာလက်ဝက်ဆန်းကြီးထူးခြားဆန်းကြီးတတိတံဝေးကရဝေးအောင်ဖြစ်ရမန်ဇလန်ကောင်းဒီကိုနေ့စဉ်မပြတ်ရှာဖွေပြီးတင်ဆက်ပေးနေတာဖြစ်လို့ကျွန်တော်ရဲ့ဘာမီဟော်ရာ channel ကို subscribe လုပ်ရသေးဘူးဆိုရင်လည်းလှုပ်ထားခဲ့ပေးဖို့နဲ့ဗီဒီယိုသစ်တင်တိုင်းသိရှိလို့ရအောင်လို့တော့ပေးနာက notification ခေါင်းတော်လေးကိုနှိပ်ထားခဲ့ပေးဖို့တောင်းဆိုချင်ပါတယ်ခင်ဗျာ